ဒီလိုများနေချင်းကျွန်တော်တို့တောင်းလာများနဲ့ပူးပေါင်းနေလို့ရောကျွန်တော်တို့ကတည်းကတောင်းလာတာကတာတာများမှာတိုက်ရုံးလို့ရပါတယ်